ထိုင်းနိုင်ငံမဲဆောက်မြို့နယ်နဲ့ဆက်ဆက်နေတဲ့နယ်မြေမှာမြန်မာဘက်ကပြစ်ခတ်လိုက်တဲ့60မမအမြောက်ကြီး9လုံးဒီကနေ့မနက်ပိုင်းကကြာရောက်ပောက်ကွဲပြီးတဲ့နောက်ထိုင်းတော်ဝင်တပ်မတော်ကမြန်မာဘက်ကို120မမမီးခိုးပုံး4လုံးနဲ့သတိပေးပြန်လည်ပစ်ခတ်ခဲ့ကြောင်းထိုင်းမီဒီယာ The Nation ကဒီနေ့သတင်းထုတ်ပြန်ပါတယ်။ထိုင်းတော်ဝင်တပ်မတော်ရဲ့ဒုတိယဗိုလ်ချုပ်ကြီးဝရသက်ပွန်ညာကဒီကနေ့မနက်8နာရီခန့်မှာကရင်ပြည်နယ်မြဝတီမြို့နယ်မင်းလက်ပန်းရွာအနီးကစစ်ကောင်စီတပ်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်များအကြားတိုက်ပွဲပြင်းစွာဖြစ်ပွားနေစဉ်စစ်ကောင်စီဘက်ကပစ်ခတ်တဲ့အမြောက်ကြီးများထိုင်းပိုင်နက်ထဲကိုကြားရောက်ခဲ့ခြင်းဖြစ်ကြောင်းအတည်ပြုပြောဆိုပါတယ်။ကြီးတွေကြားရောက်ပောက်ကွဲရနေရမှာထိုင်းနိုင်ငံအတွင်းနေထိုင်ကြတဲ့မြန်မာနိုင်ငံသား2ဦးထိခိုက်ဒဏ်ရာရပြီးအရက်သားနေအိမ်တစ်လုံးပျက်စီးသွားခဲ့ကြောင်းသိရပါတယ်။အဲဒီနောက်ထိုင်းစစ်တပ်ဘက်ကနေဆက်လုံခြုံရေးနဲ့ပြည်သူဘေးကင်းရေးအတွက်တတိပေးအရေးယူတဲ့အနေနဲ့120မမမီးခိုးပုံး4လုံးကိုမြန်မာဘက်အချမ်းကိုလူမနေထိုင်တဲ့နေရာများသို့ပစ်ခတ်ခဲ့ကြောင်းဒုတိယဗိုလ်ချုပ်ကြီးဝရသက်ကပြောဆိုပါတယ်။အခုဖြစ်စဉ်ဟာမြဝတီမဲဆောက်နယ်စပ်မှာအခုနှစ်အတွင်းမြန်မာဘက်ကလက်နက်ကြီးများထိုင်းပိုင်နယ်ထဲကြားရောက်ခဲ့တဲ့အကြိမ်10ကြိမ်မြောက်ဖြစ်ပြီးထိုင်းဘက်ကမီးခိုးပုံးနဲ့တတိပေးပြန်ပစ်ခဲ့တာမှာဒုတိယအကြိမ်မြောက်ဖြစ်ကြောင်းသိရှိရပါတယ်ရှင်။